နာဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့ဖုန်ကြီးမောင်းလာတဲ့ကလမ်းဘေးသဘင်ကိုဝင်တိုက်တို့တပားပြန်လောမှုက၅ပါးတန်ရာရရှိသွားတဲ့အကြောင်းပေါ်ပြပေးပါမယ်။ပဲခူးတိုင်းပြည်မျိုးအဝင်စစ်မကြက်လမ်းစုံဤမျိုးရှောင်လမ်းမှာကားချင်းရှောင်ရကနေလမ်းဘေးသဘင်ဝင်တိုက်ပြီးတော့တန်ဃာတော်တပားပြန်လောမှုကက၅ပါးတန်ရာရရှိခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်။မတ်လ18ရက်ည7:40မိနစ်ကမှာတော့ရန်ကုန်ဘက်ကနေပြည်မြို့အတွင်းကိုပြည်မြို့မြို့သက်ဘက်မှာရှိတဲ့နေသာဦးကျောင်းတိုက်ကတန်ဃာတော်တပားမောင်းနေလာတဲ့ကားကတော့လမ်းဘေးသစ်ပင်ကိုဝင်တိုက်မိခဲ့တယ်လို့ဆိုပါရယ်တန်ဃာမောင်းလာတဲ့ကားဟာသူ့ရဲ့မျက်နှာချင်းဆိုင်လာတဲ့ကားကိုရှောင်လိုက်တာလမ်းဘေးသစ်ပင်ကိုဝင်တိုက်ပြီးတော့အရှိန်နဲ့နှစ်ထွက်သွားတယ်ကားမောင်းတဲ့တန်ဃာတော်ကတော့စင်းရုံရောက်တော့ပြန်တော်မူသွားပါတယ်လို့ဒေသခံတွေကဆိုပါရယ်ရှင်းတိုင်းမှုကြောင့်တက်တော်50အရွယ်ရင်မောင်းတန်ဃာတပားပြန်တော်မူသွားတာဖြစ်ပြီးတက်တော်50ကန်တန်ဃာတပါအသက်10နှစ်ကျော်ကိုရင်တပါအသက်30ကျော်သီလရှင်နှစ်ပါးနဲ့ဖိုးသူတို့တပါတို့တရားရရှိခဲ့တယ်လို့ဆိုပါရယ်တရားရတဲ့သူတွေကိုတော့ဒေသခံလူမှုကေဆေးအသင်းတွေကကောက်ယူပြီးပြည်မျိုးအစည်းအဝေးကိုပို့ပေးခဲ့ရပါတယ်မတ်လ19ရက်မှာတော့ပြန်တော်မူသွားတဲ့တန်ဃာတော်ရဲ့ရုပ်ကလေးကိုသက်ဆိုင်ရာကြောင်တိုက်ကိုပြန်သေးသွားပြီးတော့ကျန်တဲ့သူတွေကတော့ဆက်လက်ပြီးဆွေးကူတာမှုခံယူနေရတယ်လို့ဆိုပါရယ်မတ်လ12ရက်ညပိုင်းကလည်းပြည်မျိုးနိုင်စင်ချင်းအနည်းရောင်ဆောင်နယ်လမ်းမှာဆိုင်ကယ်20မြေနဲ့ချင်းဆိုင်တိုက်မိပြီးအမျိုးသား2ဦးနဲ့အမျိုးသမီး2ဦးဒဏ်ရာရရှိခဲ့ပါသေးတယ်။ဆက်လက်ပြီးတော့ဂျမိတ်ကောင်းနေကဆင်ရောင်းနယ်မှာဦးကောင်းတန်ရာနဲ့အမျိုးသားအလောင်းတွေ့ရှိတဲ့အကြောင်းပေါ်ပြပေးပါမယ်။ဘကိုးတိုင်းနောက်ကျန်ဂျမိတ်ကောင်းမျိုးနယ်ကဆင်ရောင်းနယ်မှာဦးကောင်းတန်ရာတွေနဲ့တင်းဆုံနေတဲ့အမျိုးသားအလောင်းတလောင်းကိုတွေ့ရှိခဲ့တယ်လို့ဂျမိတ်ကောင်းရဲတပ်ဖွဲ့နဲ့လေးဆက်သူတို့စီကသိရပါတယ်။ဂျမိတ်ကောင်းမျိုးနယ်ကျုံကုံအုံစုံတပြုတ်ပင်ကြီးရွာနေကဆင်ရောင်းနယ်မှာမတ်လ19ရက်ညနေ 6:00 ဝန်းကျင်ကအလောင်းကိုတွေ့ရှိခဲ့တာလို့ဆိုပါရယ်။ဥကောင်90ပွင့်တန်ရာတွေရထားတယ်။လူတန်းမှုလားလူသေမှုလားတော့မသိရသေးဘူးလို့ရဲတပ်ဖွဲ့နဲ့မျိုးဆက်သူကဆိုပါရယ်။တေဆောင်းတုံနဲ့ပတ်သက်တဲ့အချက်လက်တွေကိုလည်းမသိရှိရသေးဘူးလို့ဆိုပါရယ်။အလောင်းလာကြည့်ရမှာရဲတွေနဲ့ရဲတရင်ပေးတွေနဲ့ပါလာပြီးတော့အလောင်းကိုတော့မနေ့ကညနေကပဲဂျိုးဘက်ကောင်စင်ယုံကြီးခွဲရုံကိုပို့ဆောင်သွားရတယ်လို့ဆိုပါရယ်။ဒီကနေ့ဒီဇင်ဘာ10ရက်ကလည်းဂျိုးဘက်ကောင်မျိုးနဲ့ရဲကုန်ပြည်တန်းပေးကရေကန်ထဲမှာရင်းနှီးတင်ဆောင်နေတဲ့အလောင်းတလောင်းတွေ့ရှိခဲ့ပါသေးတယ်။ဆက်လက်ပြီးတော့မီတာကားရဲ့ဈေးတက်တော့မှပြင်လို့မီတာလက်ကျန်ရှိတဲ့ယူနစ်အမှန်တိုင်းလက်ကျန်မီတာကားရဲ့အပင်းဆောင်မှုလက်ပြောင်းနေတဲ့အကြောင်းပေါ်ပြပေးပါမယ်။မကြာခင်မီတာကားဈေးတက်တော့မှပြင်လို့မီတာမှာရှိတဲ့ယူနစ်အမှန်နဲ့မီတာဆောင်ရွက်ပေါ်ကဆင်းနေမကိုင်းနေတဲ့အိမ်တွေကိုယူနစ်အမှန်တိုင်းမီတာကားပေးချေဖို့မကွေးမျိုးပေါ်မှာလျှက်စစ်ဝန်ထမ်းတွေကလက်ပြောင်းနေတယ်လို့ဒေသခံတွေကဆိုပါတယ်။အရင်ကမီတာလာဖတ်တဲ့သူတွေဟာမီတာကိုခံမှန်းဖတ်သွားခဲ့တဲ့အတွက်မီတာမှာရှိတဲ့ယူနစ်အမှန်ဟာများသွားပြီးတော့အခုချိန်မှာကျန်ရှိတဲ့ယူနစ်အမှန်အတိုင်းဆောင်မယ်ဆိုရင်မီတာကားကိုသိမ်းချီဆောင်ရမှာဖြစ်တယ်လို့သိရပါတယ်။ဈေးတက်တော့မှာဆိုတော့ပတ်စံရှိတဲ့သူတွေကတော့မီတာကားယူနစ်အတိုင်းဆောင်ကြတယ်။မရှိတဲ့သူတွေကတော့ဆောင်ဖို့မလွယ်ကြပေမဲ့မီတာကားတက်သွားရင်ပုံများသွားမှာဆိုလို့လိုက်ပြောတာ။မီတာကားတက်မယ်လို့ယူမှကြလို့လက်ကျန်ကိုရှင်းခိုင်းတာ10သိန်းကျော်ကနေ2သိန်းလောက်ထိအမျိုးမျိုးရှိကြတယ်။ဆောင်ရမယ့်ငွေကတအိမ်နဲ့တအိမ်တော့မတူဘူးလို့လျှက်စစ်ဝင်တဲ့သူကဆိုပါတယ်။အရင်ကိုဗစ်ကာလနဲ့အာနာသိန်းကာလအစောပိုင်းကမီတာကမဆောင်ရင်မီတာလိုက်ဖြုတ်လို့မီတာကဆောင်ခဲ့ပေမဲ့မီတာလာမဖတ်ဘဲနဲ့ခံမှန်းဖတ်သွားလို့အခုတခါထပ်ပြီးငွေများကြီးထက်ဆောင်ရတာလို့ဒေသခံတွေကဆိုပါတယ်။မနေ့ကလည်းကိုဗစ်ရဲ့အာနာသိန်းစကာလရဲ့အတွက်သိန်း20ကျော်လောက်ဆောင်ထားရတယ်။အဲ့ဒီနောက်ပိုင်းမီတာလာမဖတ်ဘဲမှန်းဖတ်ပြီးတော့ဆောင်ခိုင်းတာအခုမှသူတို့အတိအကျမဖတ်ခဲ့တာကိုစုပြုံပြီးတော့ဆောင်ခိုင်းတာ7သိန်းလောက်ရှိတယ်။လျှက်စစ်နဲ့စီးပွားရေးလုပ်ရတော့မဆောင်ရင်လည်းမီတာဖြုတ်ခံရမှာမျိုးဆောင်ရမှာပဲလို့မကွေးမြို့ဒေသခံကဆိုပါတယ်။မီတာဖြုတ်ခံရပြီးဆိုလာတက်မယ်ဆိုရင်လည်းမီတာမှာရှိတဲ့လက်ကျန်ငွေတိုင်းဆောင်မှာကိုဆောင်ရမှာဖြစ်ပြီးသိရပြီ။မဆောင်ရင်တရားစွဲတဲ့အထိပါကြုံရနိုင်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့တိုက်သက်ဝင်စာမေးပွဲမဖြေလိုက်ရတဲ့သူတွေမေးခွန်းအသစ်နဲ့စာမေးပွဲဖြေခွင့်ပေးမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။2023-24တက်တော်ဝင်စာမေးပွဲဖြေဆိုဖို့မှတ်ပုံတင်စင်းပေးတင်ပြီးတော့အကြောင်းအကျောင်းကြောင့်စာမေးပွဲမဖြေလာရတဲ့ကျောင်းသားကျောင်းသူတွေကိုစာမေးဖြေဆိုနိုင်ဖို့လုံဆောင်ပေးမယ်လို့စစ်တပ်လက်အောက်ခံပညာရေးဝန်ကြီးဌာနကတရားကြောင်သူတို့ရဲ့မီဒီယာကနေဖော်ပြကြေညာခဲ့ပါတယ်။စာမေးပွဲမဖြေဆိုလိုက်ရတဲ့ကျောင်းသားကျောင်းသူတွေကတော့ PDF တွေနဲ့တောင်းရန်သူတွေကြောင့်လို့အစိုးရပညာရေးဌာနရဲ့ကြေညာချက်မှာဖော်ပြထားပြီးမဖြေဆိုလိုက်ရတဲ့ကျောင်းသားကျောင်းသူတွေကိုတိုင်းဒေသကြီးပြည်နယ်အစိုးရရဲ့အထူးစီစဉ်နဲ့စာမေးပွဲဖြေဆိုဖို့ဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံစာချုပ်ဦးစီးဌာနကိုဆက်သွယ်မေးမြန်းရမှာတော့မေးပြီးသားမေးခွန်းတွေနဲ့တော့ထပ်မမေးပါဘူး။ရှင်းကပြေခဲ့တဲ့သူတွေကိုမတရားသလိုဖြစ်မှာပေါ့။အသေးစိတ်ကိုထပ်မကြေညာလိမ့်မယ်လို့မြန်မာနိုင်ငံစာချုပ်ဦးစီးဌာနကတောင်းဆိုရဆိုပါတယ်။2023-24ပညာသင်နှစ်ရဲ့စနစ်တင်တက်တော်ဝင်စာပေပွဲကို Master 17ရက်ပါနဲ့19ရက်နေ့အထိကျင်းပလို့တော့တိုင်းနိုင်ငံလုံးအတိုင်းအတာနဲ့ကျောင်းသားကျောင်းသူတသိန်းလေးသောင်းကျော်စာရင်းပေးခဲ့ပြီးမြင့်
တသိန်း2000ဝန်းကျင်တာဝန်ရောက်ဖြစ်ဆိုခဲ့တယ်လို့မြန်မာနိုင်ငံစာချုပ်ဦးစီးဌာနရဲ့စီးနေရသိရပါတယ်။အခုနှစ်တိုက်သူဝင်ဆောင်ပွဲမှာစည်ရင်းပေးပြီးပြောက်ခွဲမှုအများဆုံးဒေတာဟာရခိုင်ပြည်နယ်ကဖြစ်ပြီးတော့စည်ရင်းပေးထားသူ 18,000 ကျော်ရှိပြီမဲ့ဖြစ်ဆိုသူကတော့ 8,000 လောက်သာရှိတဲ့သလိုမြန်မာပြည်နယ်မှာလည်းစာစစ်ဌာနတစ်ခုမှဖွင့်လှစ်နိုင်ခဲ့တာလို့မရှိဘူးလို့အဆိုပါဌာနရဲ့ကြေညာချက်တွေမှာဖော်ပြထားပါတယ်။ဆောင်ပွဲထပ်မံဖြစ်ဆိုလို့လည်းကြားသာကြားသူတွေအတွက်ကတော့ဆောင်ပွဲဖြစ်ဆိုရမယ့်နေ့ရက်နဲ့စာစစ်ဌာနတွေကိုထပ်မံထုတ်ပြန်ပေးမှာဖြစ်တယ်လို့ကြေညာပါတယ်။ဆက်လက်ပြီးတော့ချမ်းမ54ကိုလေလံဆွဲမဲ့သူမရှိလို့လေလံပွဲမအောင်မြင်တော့ဘူးဆိုတဲ့အကြောင်းကိုပေါ်ပြပေးပါမယ်။ရန်ကုန်တိုင်းပဟန်းမြို့နယ်တပ်တော်ရဲတပ်လမ်းနဲ့ဒေါအောင်ဆန်းစုကြည်နေထိုင်ခဲ့တဲ့ချမ်းမ54နဲ့နေကိုဒီနေ့မတ်လ20ရက်မှာလေလံတင်ရောက်ကြမဲ့ကိစ္စလေလံဆွဲမဲ့သူမရှိလို့မအောင်မြင်ခဲ့ဘူးလို့ညီဆက်သူတွေထံကသိရပါမယ်။ချမ်းမ54လေလံပွဲမှာတရားရုံးအရာရှိနဲ့တရားရုံးဆေးရုံးကလေလံဆွဲမဲ့သူရှိမရှိ3ချိန်မြင်ပြန်ခဲ့ပြီးတဲ့နောက်မရှိတဲ့အတွက်လေလံပွဲမအောင်မြင်ခဲ့တဲ့အကြောင်းကြေညာခဲ့လို့သိရပါမယ်။ဒီလနာပွဲနဲ့ပတ်သက်လို့စီးပွားရေးနဲ့ဥရေကြံပြီးတရားပွားတော့ဒီလနာပွဲကိုတော့တော်ရုံလို့ဘသူမှလာပြီးတော့လီလန်ဆွဲရဲမဲ့ပုံမျိုးပေါ့ဘူး။ဒီတော့ကဒီလနာပွဲနဲ့ပတ်သက်လို့တရားရုံးကလီလန်တင်မဲ့ရက်ကိုအချင်းချင်းထပ်ပြီးကြေညာသွားရဖို့ရှိနေလို့ဆိုပါရတယ်။ဒီနေ့လီလန်ပွဲကိုလုံချုံရဲ့အပြည့်နဲ့ပြုလုပ်ခဲ့တာဖြစ်တယ်လို့သိရပြီးလီလန်ပွဲမအောင်မြင်တဲ့အတွက်တရားရုံးကလီလန်တင်မဲ့ရက်ကိုနောက်တစ်ချိန်ထပ်မံကြေညာသွားမှာဖြစ်တယ်လို့သိရပါရတယ်။လီလန်ပွဲမအောင်မြင်ဘူးဆိုရင် TNI ဘက်ကလီလန်တင်ချန်ကင်းစင်ရှင်းချဖို့အတွက်တရားရုံးကိုရှောင်ထားလို့ရတယ်။လီလန်တင်ဖို့အချိန်ချင်းမအောင်မြင်ဘူးဆိုရင်တော့အခုတတ်မှတ်ထားတဲ့ဇင်းတို့တက်ရွှေနေတဲ့ဇင်းတို့တွေလည်းရောင်းချသွားရနိုင်ခြင်းရှိနေတယ်။ဒါပေမဲ့ကျွန်တော်အမြင်ကတော့ဒီလီလန်ပွဲကအောင်မြင်ဖို့အလားအလာအင်တန်နေတယ်မရှိသလောက်ပါပဲ။လီလန်ပွဲဆက်မလို့ဘူးဖြတ်သိမ်းမယ်ဆိုရင်တော့တရားရုံးကပြန်ရုံသိမ်းချောင်ကြေညာရမှာပါလို့သူကဆိုပါတယ်။ချမ်းမ54နှစ်အိမ်နဲ့ချမ်းဝဲကိုဒီနေ့မတ်လ20ရက်မှာလီလန်တင်ရောင်းချဖို့ရန်ကုန်မြို့ကမာရုတ်ခရိုင်တရားရုံးကပြီးခဲ့တဲ့ဇန်နဝါရီလ25ရက်မှာအမိန့်ချမှတ်ခဲ့တာဖြစ်ပြီးတော့နေအင်္ဂလန်တန်ဖိုးကိုချက်တန်းပေါင်းချက်သိန်းပေါင်း3တန်3သိန်း5တောင်းအမေရိကန်ဒေါ်လာတန်90သတ်မှတ်ထားရလို့သိရပါတယ်။ဒီနေရာရဲ့အကျဉ်းဝကတော့ 1.93 အေကရှိပြီးတော့ဒေါ်ခင်ကြီးအမီပေါက်ပိုင်ဆိုင်တာဖြစ်တယ်လို့လည်းသိရပါတယ်။ဆက်လက်ပြီးတော့ခေးဒေါ်လာကွယ်အတွက်အထောက်အထားတွေပို့ပြီးလိုအပ်လာတဲ့အပြင်စစ်မှုထမ်းဖို့အသက်မီတဲ့လူငယ်တွေကိုပို့ဆက်တယ်လို့ခေးတဲ့ရင်မောင်းနေဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံဒေသတော်တော်များများမှာခေးသွားလာခွင့်အတွက်ထောက်ထားတွေကိုပို့လို့အပ်လာတဲ့အပြင်စစ်မှုထမ်းဖို့အသက်မီတဲ့လူငယ်တွေကိုပို့ပြီးစစ်ဆေးတယ်လို့ခေးသည်ရင်မောင်းတွေကဆိုပါတယ်။ခေးသွားရမှာမှတ်ပုံတင်အပြင်ခေးသွားခွင့်လက်မှတ်ရောက်ွက်နဲ့ရေစကန်ထောက်ခံစာယာယီစမတ်ကတ်တွေပါမှာသွားလာလို့ရလို့ခေးသည်တင်ရှင်လာရရဲ့လက်မှတ်ရောက်သူတွေကဆိုပါတယ်။ကျွန်တော်တို့ခေးသည်တွေကိုလည်းထောက်ခံချက်အစုံပါမှတင်ပြတော့တယ်ဘေးကိုတရားဝင်လာမပြောပေမဲ့လမ်းမှာခေးသည်ထောက်ခံစာတခုလိုရင်ခေးသည်ကိုရစ်ပြီးပတ်စံတောင်းမယ်။ကျွန်တော်တို့လည်းအမှန်ပါခံရသေးတယ်အဓိကကစစ်မှုထမ်းဖို့အသက်မီတဲ့လူငယ်တွေဆိုရင်ပိုစစ်တဲ့လို့အမြင်မပေါ်လို့တဲ့ကာသမာကဆိုပါတယ်။ဒါအပြင်ကာသမာတွေကိုလည်းခီးတဲ့တွေမှာထောက်ခံချက်အစုံပါလာဖို့ဒီဥစားရမယ်လို့အနာသိန်းစစ်ကောင်စီကပြောထားတယ်လို့သိရပါတယ်။ကျွန်တော်တို့ကရောင်းကနေမကွေးဖက်ပြံမှုကာလမတ်ဖြစ်တာကာကိကပြောရင်ထောက်ခံစာတွေနဲ့စမတ်ကတ်တွေပေါအောင်ယူပေးရမယ်။မပါရင်လမ်းမှာအခြေခံရပြီးတန်ဝင်ဆောင်ရမယ်။ဖမ်းခေါ်ရင်လည်းပဲဂိတ်အနေနဲ့ဘာမှမတတ်နိုင်လို့ယူမရအောင်ယူခဲ့လို့ပြောရတယ်လို့ခီးသားတို့ကဆိုပါတယ်။ဒီတဲ့တဲ့အဝေးပြေးကားတွေတာမကပဲနဲ့အေးစီးကားငယ်တွေကဘူးရပိုင်မှာစစ်တပ်ကတင်းတင်းကြပ်ကြပ်စစ်ဆင်းနေတယ်လို့ခီးသွားတဲ့စီကသိရပါတယ်။စစ်ဆင်းရေးဂိတ်တွေမှာခီးတဲ့တွေကိုစီးရင်သွားမဲ့မျိုးအပြင်နေထိုင်မဲ့လေးစာတွေတာမကပဲနဲ့ဗနီယက်နေမှာလည်းကအစာမီးတယ်လို့သိရပြီ။လူငယ်တွေဆိုရင်တော့ဖြစ်သမျှကိုသူ့အစင်ထဲမှာအတင်းကြပ်စင်းတတ်မှတ်နေရှိတယ်လို့ခီးသွားပြီးသူစီကသိရပါတယ်။